ရှင်ဖျားတပည့်တော်ယမန်နေ့ကရုပ်ဖတ်ပူဇော်ခဲ့ရတဲ့ပါရယဏဝက်ကိုရုပ်ဖတ်ပူဇော်ခဲ့ရတဲ့ကောင်းမှုကုသိုလ်ဟာလဲတို့ဝန်တော်နမင်းကြီးအမြတ်တမ်းပြည့်ပြပါတဲ့ထိုကောင်းမှုကုသိုလ်ဟာလဲဝန်တော်နမင်းကြီးအတွက်ဧည့်သည်တို့အပေးအပ်တဲ့လက်ဆောင်ပန္နတစ်ခုဖြစ်ပါစေအလားတူပဲဒီနေ့တပည့်တော်ပြုတဲ့ကောင်းမှုကုသိုလ်ရဲ့အဖို့ဘာကခိုးဝန်တော်နမင်းကြီးအလဲအမြတ်ပြည့်ပြပါတဲ့ဒီကောင်းမှုကုသိုလ်ရဲ့စွာအားကြောင့်ဝိသုဏမင်းကြီးမှလည်းချမ်းသာဒုက္ခဖြစ်ပါစေဆိုပြီးတော့သူကဒီလိုအမြတ်တမ်းဝေးလိုက်ပါတယ်နော်အမြတ်တမ်းဝေးလိုက်တဲ့အချိန်ခါမှာဝိသုဏမင်းကြီးနဲ့ခုလိုအခြေချစကားပြောခွင့်ရတဲ့သင်ဟာတော်တော်လေးဘုန်းကံကြီးမားတဲ့အကြောင်းအောက်ပဲကောင်းတဲ့အကြောင်းတွေကိုရှင်သာရိပုတ္တရာကချီးမွမ်းလိုက်တော့သူကသူ့မှာရှိနေတဲ့အောက်ပဲခွင့်ရင်ကလေးတွေကိုသူကပြောပြပါတယ်နော်အဲ့ဒီခွန်ရင်ကလေးတွေကတော့နံပါတ်၁ကတော့အခုလိုဝတ်တော်နတ်တွေနဲ့အခုလိုစကားပြောနိုင်တဲ့အခွင့်အရေးပေါ့နံပါတ်၂သူ့မှာရှိနေတဲ့အန်အော့ဖ်အချက်တစ်ခုကခွန်တကသူ့ပြောခဲ့တဲ့သူ့မှာသားလေးတယောက်နန္ဒဆိုတဲ့သားတယောက်ရှိတယ်ဒီနန္ဒဆိုတဲ့သားတယောက်ကိုဒီဇွန်တခုသောအကြောင်းကြောင့်တန်ကြီးအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကနေနှောင်းဖွဲ့ပြီးဖမ်းယူပြီးတော့တတ်ပြစ်တယ်အဲဒီလိုတပ်ပြလိုက်တဲ့အချိန်ခါမှာနှောင်ဖွဲ့တဲ့ကိုမြင်နေရတဲ့အချိန်မှလည်းသူ့မှာစိတ်ကြဖောက်ပြန်တော်လို့မှုကမှမရှိခဲ့ဘူး။ရိုက်ပုံနေတာကိုမြင်တဲ့အချိန်ခါမှလည်းတော်လို့မှုဘာမှမရှိခဲ့ဘူး။တပ်နေတာကိုမြင်တဲ့အချိန်ခါလည်းဖောက်ပြန်တော်လို့မှုလုံးလုံးမရှိခဲ့ဘူး။သေပြီးတဲ့အသေးကောင်ကိုတွေ့တဲ့အချိန်ခါမှလည်းဖောက်ပြန်တော်လို့မှုလုံးလုံးမရှိခဲ့ပါဘူး။ဒါကလည်းသူ့ရဲ့အောဘယ်တစ်ခုပဲနော်။ဘာကြောင့်ဒီလိုဖောက်ပြန်တော်လို့မှုမရှိရခဲ့လို့မြေတော့ဝါနေချင်းကြည်ခွင်းချင်းဆိုတဲ့ဒီသောတာပြတ်ထွက်နေတဲ့အကုသိုလ်ညာတဲ့ကိုသူ့ရဲ့အနာဂါမိမဲ့ညာကအကျဉ်းချံမရှိကိုယ်စံအောင်ပိစတ်ချပြီးဖြစ်တဲ့အတွက်တဝူရီသောသဘင်ဖြစ်လင်ခစားဒီတတ္တယဖောက်ပြန်ပြည့်စည်ခြင်းတည်းဟူသောအကြောင်းတရားကြောင့်သူ့တန်တန်းမှာစိတ်တရဲ့တုံလုံးချောင်ချမှုဖောက်ပြန်ပြည့်စည်မှုဆိုတာလုံးလုံးမရှိခဲ့ဘူးဒါလည်းအံ့ဩဖွယ်တစ်ခုပဲနောက်တစ်ခုကတော့သူ့ရဲ့အင်းရှင်ယောက်ျားအဖိုးကြီးပဲအဖိုးကြီးကကွယ်လွန်သွားတယ်ဝယ်လွန်သွားလိုက်တဲ့အချိန်ကမှဒီအဖိုးကြီးကမရောက်သွားလဲလို့မေးတော့ဘုံမဇိုးနဲ့သွားဖြစ်နေပါတယ်။ဘုံမဇိုးနဲ့ဖြစ်နေတဲ့အချိန်ကမှအဖိုးကြီးကိုလည်းသူကနည်းနည်းလွမ်းနေတဲ့တွေ့ပါတယ်နော်။အိမ်ကိုတစ်ပတ်ပြန်ကြော့ပြီးလာပြန်တဲ့ညအခါဘုံခဏစစ်အထက်မှအဆောင်အကျက်တွေများစွာဖြင့်နေထိုင်နေတဲ့ဒီအဖိုးကြီးကကိုဒီအဖိုးကြီးကလာတဲ့အခါဘယ်လိုလာလဲလို့မေးတော့သူကလည်းမမှတ်မိမှဆိုလို့နဲ့တွေ့ပါတယ်နော်။သူမူလပဂတိလူပုံစံအတိုင်းဖန်ဆင်းပြီးတော့မှပြန်လာတယ်အဲ့ဒီလိုပြန်လာတဲ့ကိုမြင်ရတဲ့အချိန်ခါမှာစိတ်ထဲဘယ်လိုဖြစ်သွားလဲဘာမှမဖြစ်ဘူးဘယ်နဲ့တော့တကယ်ကြီးတွေလူမကြီးတွေကောင်းလားမကောင်းလားဟမ်ဘာမှမဖြစ်ဘူးဆိုတာကဘာပြောတာလဲစိတ်ဓာတ်တုံလုံးချောင်ချမှုမဖြစ်ဘူးဝမ်းသာမှုလည်းမဖြစ်ဘူးဝမ်းနေမှုလည်းမဖြစ်ဘူးငါအဖိုးကြီးပြန်လာပြီဆိုရင်ပြည့်ဖက်တာမျိုးလည်းမရှိတော့ဘူးအဲ့မကောင်းဘူးလားသိကောင်းတယ်ဘာမှစိတ်တတုံလို့မှချောင်းချောင်းမှုမရှိဘူးဘာကြောင့်လဲတဥ္ဘောတုတွေ့တံမေမောမှုဆိုတဲ့ကာမရာဂတရားကိုသူရရှိထားတဲ့အနန္ဂမိမညံကအကျွတ်မဲ့ပယ်ရှားချပြီးဖြစ်တဲ့အတွက်ဒုဥ္ဘောတုတွေ့တံမေမောမှုဆိုတဲ့စိတ်တလုံးလုံးမရှိခြင်းကြောင့်သူ့မှာကြောက်မှုလည်းမရှိဘူးဝမ်းသာမှုနှစ်သက်မှုမြတ်လို့မှုလည်းမရှိဘူးနော်လောကကြီးကိုဒုက္ခပေးနေတာကဒီချင်းချင်းတရားနဲ့မုံညင်းတရားတွေဖြစ်ပါတယ်ရှင်ချင်းတရားလည်းမရှိဘူးမုံညင်းတရားလည်းမရှိဘူးဆိုလို့ရှိရင်တော့မတရားအမျက်နှိပ်ပါရောက်ဖို့ရအဲ့အတွက်တော်တော်လေးနိဂတ်သွားပြီဖြစ်ပါတယ်နော်ခုသူကအလွန်နိဂတ်နေတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခုနံပါတ်၄ကတော့သူ့ကိုတဲ့မိဘတွေကနေပြီးတော့တန်ဝတရားအယလက်ထပ်ထင်းမြန်ပေးလိုက်တဲ့အချိန်ခါမှာငရဲစင်ခါရက်ကလက်ထပ်ထင်းမြန်ပေးလိုက်ပါတယ်လက်တက်ဒီမြန်ပေးလိုက်ပြီးတဲ့အချင်းခါကစပ်ပြီးတော့အချက်အချက်တော့ယောက်ျားတို့ဖြစ်ဖောက်ပြန်မှုဆိုတာစိတ်ထက်ကမျှသောလည်းပဲတစ်ချိန်တစ်ခါမှမဖြစ်ခဲ့စဖို့ပါဘူးဒါကသူ့ရဲ့သီလကိုကျင့်သီလကိုသူကလုံးကျော်အောင်ဆောင်သိနိုင်တဲ့စွမ်းအားပဲဒါကလည်းအံ့ဩဖွယ်တစ်ခုဖြစ်ပြန်တယ်နောက်တစ်ခုကနံပါတ်၅ကတော့သူကယရဏသုံးပါးကိုဘုဂဝေစိကတ်တဲ့ဥပဒကဥပတိကာမတအုပ်အဖြစ်ဘုရားရှင်ဓမ္မလျှောက်ထားပြီးတဲ့အချိန်ခါကအစပြင်၅ပါးသီလခေါက်ကဆော့ကဲ့သို့မြဲခဲ့ပါတယ်။ဒီချိန်တခါမှဒီသီလကိုကျိုးပေါက်ထိုးပေါက်ဘူးတယ်ဆိုတာမရှိခဲ့စဖို့ဘူး။လူလောကဆိုတာနော်။
တချိန်တုန်းကမောင်မြတ်တက္ကသိုလ်မှာစာသင်သွားခဲ့ဘူးတဲ့ဒရဂါကြီးတူဦးကဘုန်းကြီးကိုလျှောက်ထွက်ခဲ့ဘူးပါတယ်တပည့်တော်လည်းသီလကုတော့ကျွန်တော်လေးမျက်မျက်နှုံနှုံဖြင့်လုံချုံအောင်တော့ထိမ့်သိမ့်ဆောက်ရှောက်ပါတယ်ဗျာဒါပေမဲ့တခန်းတည်းမလွဲမချောင်တဲ့အကြောင်းတွေချက်ငါမှူသာပြောရတော့မယ်ဆိုတာလည်းသိနေတယ်မှူသာပြောနေပြီဆိုတာလည်းသိတယ်မှူသာပြောပြီဆိုတာလည်းသိနေပါတယ်စိတ်မကောင်းဘူးဗျာဆိုပြီးတော့လျှောက်ထားဘူးလေနော်ခုဒီတိုင်းနဲ့ခုဒီဒကမာကြီးကပြန်ကြည့်လိုက်တော့ယရဏသုံးပါးကိုကိုယ်ကိုယ်ရှိကနေတဲ့ဥပါတိကတည်းကမအဖြစ်လျှောက်ထားတဲ့အချိန်ကစသည်ငါးပါးပြင်းစသည်ခေါ့မဆုတ်ခဲ့တော့အမြဲတမ်းညီနေတဲ့ညီညွတ်နေတဲ့အမျိုးကောင်းသမီးတူဖြစ်တဲ့တခါမှချွတ်ဖောက်ထားလုံးလုံးမရှိခဲ့စိုးပါဘူးအချိန်တခါမှမချွတ်ဖောက်ဖူးဖူးဆိုတော့ဒါလည်းအံ့ဩဖွယ်အကြောင်းတစ်ခုဖြစ်ပါတယ်နောက်အောဘွယ်အကြောင်းတစ်ခုကတော့နံပါတ်6ကဘာလဲပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ဆိုတဲ့ဒီဇန်သမားကြီးတွေကိုတပည့်တော်ဘယ်ချင်းခါမှဝင်စားခြင်းတလဲဝင်စားခြင်းနဲ့အချင်းခါမှလွယ်လွယ်ကူကူမပိမပတ်မညိုမညင်ပဲနဲ့လွယ်လွယ်လေးနဲ့တပည့်တော်ဝင်စားလို့ရပါတယ်ဘယ်နဲ့တုန်းတကကြီးပထမကြီးမကောင်းဘူးလားသိကောင်းတယ်နော်နောက်အကြောင်းတစ်ခုနံပါတ်9ကတော့အောဘွယ်အကြောင်းတစ်ခုကတော့အောက်ပိုင်းတယောဇဉ်၅ပါးဆိုတာရှိပါတယ်အောက်ပိုင်းဆိုတာကဘုန်းကြီးတို့လူဘုံနတ်ဘုံဆိုတဲ့ဒီအောက်ကာမဘုံတွေကိုစွန့်ခေါ်နေတဲ့ကျိုး၅ချောင်းပဲအဲ့ဒါကကာမရကတယောဇဉ်သက်ရှင်တဲ့မဲ့ကာမဝိထုအစွတ်စွတ်အပေါ်မှာတွေ့တာမေမောနေတဲ့လောဘတရားဒိဋ္ဌိပရိက္ခဏယောဇဉ်ဒေါသနဲ့ရှင်တွဲနေတဲ့တယောဇဉ်ကျိုးတစ်ချောင်းဒိဋ္ဌိတယောဇဉ်မိစ္ဆာဒိဋ္ဌိအယူဝါဒအတ္တဒိဋ္ဌိအယူဝါဒဥဆောင်နေတဲ့မိစ္ဆာဒိဋ္ဌိအမျိုးမျိုးအပေါ်မှာတွေ့တာမေမောနေတဲ့တန်ရောစဉ်ကျိုးတစ်ချောင်းဝိဇိကိစ္စတန်ရောစဉ်ယရဏသုံးတံကံကကြီးကျိုးတရားစသည်တော့အပေါ်၌သို့လိုသို့လိုတွေ့တော့ယုံမှနေတဲ့ယုံမှခြင်းဝိဇိကိစ္စဆိုတဲ့တန်ရောစဉ်ကျိုးကတစ်ချောင်းသီလပတ္တပရမတ္တနွားကျင်ခွေးကျင်နွားလိုခွေးလိုကျင့်မယ်ဆိုရင်သန္တရာဝစီဒုက္ခမှလွတ်မြောက်နိုင်တယ်လို့မှတ်သောအဖြစ်သုံးသပ်တတ်တဲ့သီလဗတ္တပရမတ္တလို့ခေါ်ဆိုအပ်တဲ့တန်ရောစဉ်ကအကျိုးတစ်ချောင်းပေါင်းလိုက်တော့အဲ့ဒီတန်ရောစဉ်၅ပါးကျိုးကြီး၅ချောင်းဒီကျိုး၅ချောင်းကိုအကျွဲ့အကြံမရှိသူ့ရဲ့အနာဂတ်မိတ်ညာကကိုးစင်အောင်ဖြစ်စီချပြီဖြစ်တယ်ကိုးစင်အောင်ဖြစ်စီချပြီဖြစ်တဲ့အတွက်ဒီကျိုး၅ချောင်းမရှိတော့အောက်ကာမဘုံမှသူပြီးပြန်လီပြီးတော့ပဋိသန္ဓေအဖြစ်ကပ်ရောက်ဖို့ဆိုရန်သူ့မှာလုံးလုံးမရှိတော့ဘူးဒါကြောင့်ဒီအချက်ဟာလည်းသူ့အတွက်အာဟုဘယ်ကောင်းတဲ့အချက်တစ်ခုဖြစ်ပါတယ်ဆိုပြီးတော့သူ့ရဲ့အာဟုဘယ်ကောင်းတဲ့ခွင်အင်္ဂါခွင်နှစ်ချက်ကိုရှင်သာရိပုတ္တရာကိုရမြတ်ကြီးအာသူကတင်ပြလျှောက်ထားပါတယ်နော်အဲဒီတော့ဒီနေ့အလူရှင်ဖြစ်ကြတဲ့ဒကာကြီးတွေဒုမကြီးတွေလည်းဝေလူကန္တကီမြို့သူကဲ့သို့အစဉ်တန်းဖြစ်နေတဲ့အလူဌာနဘွယ်ကြီးဘုရားရှင်ချီးမွမ်းတော်မူတဲ့အလူဌာနဘွယ်ကြီးတစ်ခုကျင့်ပါနိုင်အောင်ဒီမျိုးသမီးကဲ့သို့နော်နံပါတ်1ကိုကျင့်သီလဖြူစင်းဖို့လိုတယ်နံပါတ်2ပရမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ဆိုတဲ့ဇန်သမာဓိတွေကိုအလိုရှိတဲ့အချိန်ခါမှာဘယ်ခါမှဆိုဝင်စားနိုင်တဲ့အဆင့်ရောက်အောင်ကြိုးစားအထောက်ထားပြီးဖြစ်ဖို့လိုတယ်နံပါတ်3ကတော့ဒီအဆင့်လောက်တဲ့ယက်တိမနေပဲသာသနာတော်နေ့တွေ့ကြိမ်မှာအနှစ်သာရအဆင့်ဖြစ်တဲ့ဝိပဿနာဉာဏ်မဉာဏ်ပုံဉာဏ်ကြီးရရှိအောင်သစ္စာလေးရတရားမြတ်ကိုဝိပဿနာဉာဏ်မဉဏ်ဘုံဉာဏ်တို့ဖြင့်ထိုးထွင်းသိမြင်နိုင်တဲ့အဆင့်ရောက်အောင်ကြည်ညာချက်ကိုပြများအထောက်ဖို့လိုတယ်။အဲ့အခါကျမှဘုရားရှင်ချီးမွမ်းတော်မူတဲ့အင်္ဂါ၆ပါးနှင့်ပြည့်စုံညီညွတ်နေတဲ့အလှူဒါနာဘွယ်ကြီးတစ်ခုကျင့်ပါနိုင်မှာဖြစ်ပါတယ်နော်။ဒီတော့ဒီအင်္ဂါ၆ပါးအကြောင်းကိုမပြောမီဒီနေ့အလှူရှင်တွေလည်းအကြောင်းအားလျော်စွာသမထဝိပဿနာဘာဝနာ၄ကိုကြည်ညာချက်ကိုပမျက်အထုတ်ချင်တဲ့အစဉ်တော့ဒီညဒီနေရာလေးမှာလုပ်ငန်းခွင်တစ်ခုကိုအကျဉ်းချုပ်ပြီးဘုန်းကြီးနည်းနည်းတော့ပြောခြင်းပါတယ်နော်ဒီဇန်သမာဓိနေဆိုတာကတော့ခုလို၅ပါးသီလကဲ့သို့စင်ကြယ်တဲ့သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးကျဲချက်စိုက်ပြုံးမဲ့ကြည်ညာချက်ကိုပမျက်အထုတ်မဲ့ဆိုရင်ဖြစ်နိုင်တဲ့အလားအလာဒီနေ့မှာရှိနေပါသေးတယ်နော်ဒီတော့ဒီသမထပိုင်းဆိုင်ရာကျင့်စဉ်တွေမှာဘုရားရှင်ကသမထကမ္မထ40အဖြစ်ဟောကြားထားတော်မူခဲ့ပါတယ်။ဒုကမ္မထ40အနက်ကမိမိတို့နှိမ့်ချတဲ့ကမ္မထဖြစ်သမာဓိထရုံခွင့်ရှိပါတယ်။ဒီညတော့ဘုန်းကြီး
အိမ်မတကာဤရေဒီကမဤရေအထုတ်ခြင်းအထုတ်လို့ရနိုင်အောင်အနာဘာနာကျင့်စဉ်လေးကိုအကျဉ်းချုပ်ပြီးနည်းနည်းပြောဖို့ဤဝဲထားပါတယ်နော်။ဘုန်းကြီးတို့နှာသီးပြတော့ဖို့အထက်နှုတ်ခမ်းတဏှာလောက်ကစပြီးတော့မိမိဝင်တဲ့လေးပတ်တဲ့လေးကိုလှမ်းပြီးအာယုံယူကြည့်ပါ။အာယုံယူပြီးစိတ်ကငြိမ်သွားတယ်ဆိုလို့ရှိရင်တော့ရေတွက်ဖို့မလိုဘူး။မငြိမ်ဘူးဆိုလို့ရှိရင်တော့ဘုန်းကြီးတို့ဝင်ဝင်လေးလို့မှတ်ပါ။အရင်ဖတ်လေးလို့မှတ်ပါ။မှတ်ပြီးတဲ့အချိန်ခါမှာအထက်ကရမြအကြံပေးတဲ့အတိုင်းရေတွက်တဲ့ခန္ဓာနည်းကိုအကူအညီယူပါဝင်လေထွက်လေတင့်ဆိုပြီးမှတ်လိုက်နော်နောက်တစ်ခါဝင်လေထွက်လေ1ဝင်လေထွက်လေ3 4 5 6 8လောက်အထိရေတွက်ကြည့်နောက်တစ်ခါလည်းတင့်က8အထိရေတွက်ကြည့်နောက်တစ်ခါလည်းတင့်က8အထိရေတွက်ကြည့်အဲဒီလိုရေတွက်ပြီးတော့စိတ်ကိုဒီဝင်လေထွက်လေအာယုံမှအပြင်ကိုမထွက်စေရလို့တင်းတင်းထပ်ပြီးရေတွက်လိုက်ရင်ဝင်လေထွက်လေအာယုံပေါ်၌ဘာဝနာစိတ်ကစက္ကန့်ပိုင်းမိနစ်ပိုင်းလောက်တော့ငြိမ်သွားတတ်ပါတယ်။ဘယ်လိုရှုရင်ငြိမ်မယ်ဆိုတာကိုသတိထားပြီးရှုကြည့်ပါ။ငြိမ်တဲ့ပုံစံနီးလန်းစနစ်အတိုင်းသာဆက်ပြီးရှုကြည့်ပါ။အဲလိုရှုလိုက်တဲ့အချိန်ခါမှာအသက်ရှူတာကနှေးကျင်လဲနှေးတတ်တယ်နှေးတာကိုရှည်တယ်လို့ခေါ်တယ်။အသက်ရှူတာကမြန်ကျင်လဲမြန်တတ်တယ်မြန်တာကိုတိုးတယ်ခေါ်ပါတယ်။ရှည်လဲရှည်တယ်အတိုင်းတိုးလဲတိုးတယ်အတိုင်းအဲ့ဝင်လေထွက်လေကိုသိအောင်သာကြိုးစားနေပါရှင်းအောင်လည်းမကြိုးစားနဲ့တို့အောင်လည်းမကြိုးစားနဲ့ဘုံမှန်သဘာဝအတိုင်းရှုနေပါရှုနေရကနေတခါတည်းအသက်ရှုကနှေးကျင်နှေးထိတတ်တယ်နှေးလည်းနှေးတဲ့အတိုင်းလေးဝင်လေထွက်လေအပေါ်မှာစိတ်ကိုညီအောင်ကတ်တာညံလည်းညံတဲ့အတိုင်းဝင်လေထွက်လေအပေါ်မှာစိတ်ကိုညီအောင်ကတ်တာပါအဲဒီလိုကတ်တာရကနေတမာရိကခိုင်လာလို့နိုင်ဝဲတဏှာကြီးလောက်အထိစိတ်ကညီဝဇာကပ်ပြီးတီလာပြီးဆိုလို့ရှိရင်တော့ရစ်တက်တဲ့နှီးကိုရက်လိုက်ရက်ပြီးတော့ဝင်လေထွက်လေအပေါ်မှာအစာအစုံအကုန်လုံးကိုတနည်းကြကြသိအောင်ဆက်ပြီးရှုနေပါအစာအစုံအကုန်လုံးကိုတနည်းကြကြသိအောင်ရှုတယ်ဆိုတာကတော့ကြီးမှုထင်ရှားတဲ့နှာသီးပြတော့မို့အထက်နှုတ်ခမ်းကစောင့်ပြီးရှုဖို့သာလိုတဲ့အထက်ဝင်လေကအထက်ဝင်သွားရင်နှာခေါင်းအတွင်းလည်းလိုက်မကြည့်နဲ့နှာခေါင်းပြင်ဘက်ထွက်သွားရင်ထွက်သွားတဲ့နှုတ်ခမ်းကိုလွန်ပြီးတော့လည်းလိုက်မကြည့်နဲ့ကြီးမှုထင်ရှားတဲ့နာသီးပြတော့မို့အထက်နှုတ်ခမ်းကနေကပ်ပြီးတော့ဝင်လေထွက်လေကိုအစာဆုံးထွက်ချောင်သိအောင်ရှုနေပါအဲဒီလိုရှုတဲ့အပိုင်းမှာလဲအသက်ရှူကနှေးလဲနှေးတဲ့အတိုင်းအစာဆုံးထွက်ချောင်သိအောင်အသက်ရှူမြန်လဲမြန်တဲ့အတိုင်းအစာဆုံးထွက်ချောင်သိအောင်သာကတ်ထားပါအဲဒီလိုရှုလိုက်တဲ့အချိန်ခါမှာဘာဝနာသမာဓိတွေကတစိမ့်နဲ့တစိမ့်မြင့်တဲ့မြင့်ပြီးရင့်ကျက်လာပြီးဆိုလို့ရှိရင်တော့ဝင်လေထွက်လေအာယုံပေါ်၌ဘာဝနာစိတ်ကတဏှာ2နာရီ3နာရီစသဖြင့်ညီဝဆောင်ကပ်ပြီးတည်နေတတ်ပါတယ်အဲ့လိုတည်နေလိုက်ပြီဆိုရင်လို့ရှိရင်တော့နေရ3ရက်ခန့်လောက်တည်ပြီးဇက်တိုက်တည်နေပြီဆိုရင်တော့မြတ်သောအဖြစ်နမိတ်ပေါ်လာတတ်ပါတယ်နမိတ်ဆိုတာကသမာဓိဖြစ်ကြောင်းတရားလို့ဒီလိုဆိုလိုပါတယ်အကြောင်းတရားကိုနမိတ်လို့ခေါ်တယ်ဘာအကြောင်းလဲလို့မေးတော့သမာဓိတွေဆက်လက်ပြီးတည်တံ့ခိုင်ခန့်လာဖို့ရအတွက်အကြောင်းတရားဖြစ်တဲ့အမှတ်အသားလေးတခုကိုနမိတ်လို့ခေါ်တယ်ဘယ်လိုအမှတ်သားလိုက်လဲမေးရင်နှကောင်းတွင်းကထွက်လာတဲ့ဝင်လေထွက်လေလေးအဲ့ဒီလေလေးကိုယ်တိုင်ကမိဘရောင်ခဲ့တော့အယောင်လေးတစ်ခုအဖြစ်နဲ့တွေ့လာတတ်တယ်။အဲ့ဒီကနေသမာဓိကတဆင့်တက်သွားရင်ဝါကားစိန်လိုဖြူနေတဲ့အယောင်လေးအဖြစ်မြင်တတ်တယ်။အဲ့ဒီခါမှလေအပေါ်မှာစိတ်မကတ်တော့ဘဲနဲ့အဲ့ဒီလိုမိဘရောင်တော့ဖို့အဖြူရောင်နမိတ်အပေါ်မှာဘာဝနာစိတ်ကိုညီဝဆက်ကပ်ပြီးတည်အောင်ကြိုးစားရတယ်။အဲ့ဒီလိုကြိုးစားတဲ့အပိုင်းမှာတခါတည်းသမာဓိရဲ့မခိုင်မြဲမှုကြောင့်နမိတ်ကပြောက်ပြောက်သွားတတ်တယ်ပြောက်သွားရင်ပကတိဝင်လေထွက်လေအပေါ်မှာဘာဝနာစိတ်ကိုညီဝဆက်ကပ်ပြီးဤနေအောင်တစ်ဖန်ပြန်ကြိုးစားလိုက်ပါအဲဒီလိုကြိုးစားလိုက်ပြီဆိုလို့ရှိရင်လည်းဝင်လေထွက်လေအာယုံအပေါ်၌ဘာဝနာစိတ်ကညီဝဆက်ကပ်ပြီးဤဓာနဲ့တပြိုင်နက်တည်းနမိတ်ကပြန်ပေါ်လာတတ်ပါတယ်အဲဒီပေါ်လာတဲ့မြေကုန်ရုံလိုနမိတ်ကိုတော့ပရိက္ခမနမိတ်ဝါခွန်ဆိုင်လိုဖြူနေတဲ့နမိတ်ကိုတော့ဥက္ကနမိတ်လို့ခေါ်ပါတယ်သောဥက္ကနမိတ်အပေါ်မှာဘာဝနာစိတ်ကိုညောစံကပ်ပြီးတည်အောင်ဆက်လက်ပြီးကြိုးစားလိုက်ခင်မယ်ဆိုရင်သောရှုကျေတောက်ကြကြဲခဲ့သို့ကြည်လင်တောက်ပါနေတဲ့နမိတ်အသွင်ပြောင်းသွားတတ်တယ်။သောရှုကျေတောက်ကြကြဲလို့ကြည်လင်တောက်ပါနေတဲ့နမိတ်ကိုတော့ပရိဘကနမိတ်လို့ခေါ်ပါတယ်။ထိုပရိဘကနမိတ်ကိုအာယုံယူပြီးတော့သမာဓိကိုဆက်လက်ထူထောင်လိုက်မယ်ဆိုရင်ထိုပရိဘကနမိတ်အာယုံတဲ့တဲ့ဘာဝနာစိတ်ကနိမ့်မြုပ်ပြီးညင်ဝတ်စွာကပ်ပြီးတည်သွားလိုက်မယ်အဲ့ဒီနိမ့်မြုပ်နေတဲ့သမာဓိကိုတော့အပ္ပနာဇံသမာဓိလို့ခေါ်ပါတယ်။အဲ့ဒီသမာဓိတွေကိုခိုင်ခံ့အောင်လက်ကျင့်လိုက်မယ်ဆိုရင်တော့ခုနကပြောခဲ့တဲ့နန္ဒမန္တာဥပတိကမကဲ့သို့ပရမဇံသမာဓိ၊ဒုတိယဇံသမာဓိ၊တတိယဇံသမာဓိ၊သုတဇံသမာဓိတွေအထိဆက်ရှုလို့ရပါတယ်နော်။အဲ့ဒီအပိုင်းကတော့ဆရာသမားနဲ့ပဲချင်းကပ်ပြီးလေ့လာပါ။
အဲ့ဒီလိုသရတ္တဇံသမာဓိဆက်ပြီးဆိုရင်ဒီသမာဓိကြောင့်အလွန်အစင်တတ်မြင်မနေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့လင်းအောင်ကြည့်တဲ့ဒီဝိဉ္ဇဉ်ပတ်ချခန္ဓာကိုယ်ရဲ့ဝိဉ္ဇဉ်ပတ်ချရဲ့ဆင်းပြေထာမှာလင်းနေပါလိမ့်မယ်။အဲ့ဒီလင်းနေပြီပြောပြောပြတလဲလဲတောက်ပနေပြီဆိုရင်ထိုအလင်းအောင်ရဲ့အကူအညီဖြင့်32ခုထာတာတွေကိုလှမ်းသိသိမယ်ဆိုရင်လောလောကူကူမြင်တယ်။ဒီ32ခုထာတာတွေကိုအခြေခံပြီးတော့သမင်းတို့လိုကုထာတာကိုအာယုယူပြီးအညုံယောင်ကတိုင်းရင်ငယ်တို့လိုဝါနေတဲ့ကုထာတာတွေကိုအာယုယူပြီးအဝါယောင်ကတိုင်းလူရဲ့ကဲတို့နီးနေတဲ့ကုထာတာတွေကိုအာယုယူပြီးအနီယောင်ကတိုင်းအယောကဲတို့ဖြူနေတဲ့ကုထာတာတွေကိုအာယုယူပြီးတော့အဖြူယောင်ကတိုင်းတွေကိုပွားမယ်ဆိုရင်လည်းသရုတ်ဓာသံသမာဓိအထိဆိုင်နိုင်ပါတယ်။ဒုသမာဓိတွေကိုအခြေခံပြီးတော့ကျွင်းကျန်နေတဲ့ကတိုင်းနည်းပထဝီကတိုင်းအဘောကတိုင်းဒေဇောကတိုင်းဝါယောကတိုင်းအာလောကကတိုင်းအာကန္တကတိုင်းဆိုတဲ့ကျန်နေတဲ့ကတိုင်းတွေကိုဆက်ပွားရင်လည်းရပါတယ်။သရုပ်တန်သတ္တမာတိအထိဆိုင်နိုင်တယ်ထိုသမာတိတွေကိုအခြေခံပြီးအရုပဇန်တိကိုကုမယ်ဆိုလို့ရှိရင်လည်းအရုပဇန်သမာပတ်တွေကိုလည်းရနိုင်ပါတယ်နော်အဲဒီလိုဇန်သမာပတ်တွေကိုရရှိနေတဲ့သူတော်ကောင်းကမိမိနှိမ့်ချတဲ့ဇန်သမာပတ်ကိုထိုင်တိုင်းထိုင်တိုင်းသမာတိထူထောင်ပြီးတော့မိမိတို့ခန္ဓာအိမ်မာတည်ရှိနေတဲ့တကြီးလေးပါးကိုစတင်ပြီးသိသိရပါတယ်ပထဝီဓာတ်ကမာကျန်လေးပျော်ချောဖို့ဆိုပြီးသဘောတရား6ခုအဘောဓာတ်ကယုစီဝတိဆိုပြီးသဘောတရားနှစ်ခုတေဇောဓာတ်ကပူဝေဆိုပြီးသဘောတရားနှစ်ခုဝါယောဓာတ်ကထောက်ကန်တွန်းကန်ဆိုပြီးတော့သဘောတရားနှစ်ခုပေါင်းလိုက်တော့သဘောတရား၁၂ခုဓာတ်လေးပါဖြစ်တဲ့အဲ့ဒီဓာတ်လေးပါကိုခြေဆုံးခေါင်းဆုံးမြင်အောင်သိသိနိုင်လို့တမာတိကိုဆက်လက်ထူထောင်နိုင်ခဲ့မယ်ဆိုရင်ဒီခန္ဓာကိုယ်ကြီးကိုမတွေ့ဘဲနဲ့ဝါကွမ်းဆိုင်လိုဖြူနေတဲ့အတုံးခဲကြီးအဖြစ်နဲ့မြင်မယ်အဲ့ဒီအတုံးခဲမှာတည်ရှိတဲ့ဓာတ်လေးပါကိုသိသိပြီးဆက်လက်တမာတိထူထောင်နိုင်ခဲ့ရင်သောရှုကျေတောက်ကြကျေကဲ့သို့အန်တုံးမှန်တုံးကဲ့သို့ကြည်လင်တောက်ပနေတဲ့အကြည်တုံးကကြီးအဖြစ်နဲ့တွေ့မယ်အဲ့ဒီအကြည်တုံးကကြီးမှာတည်ရှိတဲ့တလေးပါသိသိပြီးတော့တမာတိကိုဆက်လက်ထူထောင်နိုင်ခဲ့မယ်ဆိုရင်ဒီအကြည်တုံးခဲတဲ့မှလင်းရောက်ကြည့်တဲ့တစ်ဖြတ်ဖြတ်ထွက်လာမယ်အဲ့ဒီအကြည်တုံးကကြီးကခိုင်ကနေပြီးပြိုကွဲမတော်ဘူးဆိုလို့ရှိရင်တော့အာကန္တတကိုမြင်အောင်ရှုလိုက်ရင်ယုတ်ကလအမုံလေးတွေထိုးချင်းကမှစတွေ့ပါတယ်အဲ့ဒီယုတ်ကလတည်းတွေ့တဲ့အချိန်ခါမှာယုတ်ကလတမုံတမုံမှာပရိယာဘောတိသောဝါယောအစိမ့်နဲ့ရတဲ့ဩဇာစသည်ဖြင့်သဘောတရား၈ခု၉ခု၁၀ခုစသည်ရှိတော့အဲ့ဒီသဘောတရားလေးတွေကိုသိသိလိုက်တဲ့အခါမှာယုတ်ပရမတရားတွေကိုစသိမယ်ယုတ်ပရမတရားတွေကိုသိတဲ့အခါမှာဒုယုတ်တရားတွေကိုမြည်၍ယုတ်တရားတွေကိုအယုံပြုမိဖြစ်ပေါ်နေတဲ့အနန္တရားမိမိကဇန်သမာပတ်တွေကိုဝင်စားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရင်လည်းမိမိဝင်စားနိုင်တဲ့ဇန်သမာပတ်နန္တရားတွေကိုပဲဆက်လက်သိသိရပါတယ်အဲဒီယုတ်တဏ္ဍီသိသိပြီးတဲ့အချိန်ခါမှာသူယုတ်နံဒီကိုအစ္ဆဒဗိဒ္ဓနှထာနာလုံးနဲ့အဝဝဆာပြန်ပြီးသိသိရတယ်။သိသိဖို့ကအောင်မြင်လာပြီ။အောင်မြင်လာပြီဆိုလို့ရှိရင်တော့သူယုတ်နံဒီဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းတရားတွေကိုသိစင်တဲ့ပြီးရှာဖွေရပါတယ်နော်။အဲဒီလိုရှာဖွေတဲ့အပိုင်းနေမှာကတော့ပရိစ္ဆသမုပ္ပါကြောင်းကျိုးဆက်နေမှုသဘောတရားတွေဝင်လာပါတယ်။အကယ်၍မြတ်တကယ်ကြီးတွေလည်းအတိတ်တုန်းကဒါနတစ်ခုကျင့်ပါပူဇော်ခဲ့မှုတဲ့ဆိုရင်ပေါ့။အတိဘဝဒေဂာနိကာလမှဒီအယုန်တွေကလမ်းပြီးထင်ပါတယ်။ယခုလိုမိမိလှူဒန်းခဲ့တဲ့ဇောင်းတန်းတွေမိမိလှူဒန်းခဲ့တဲ့သွန်းတွေမိမိလှူဒန်းခဲ့တဲ့သင်္ကန်းတွေအဆက်ရှိတဲ့ဒီအယုန်တွေလည်းလာပေါ်ခြင်းပေါ်တတ်တယ်။သို့မဟုတ်အလူကံပုဂ္ဂိုလ်တွေတော့လည်းပေါ်ခြင်းပေါ်တတ်တယ်။သို့မဟုတ်ဘေးလူနေတဲ့အချိန်ကမှဖြစ်ပေါ်နေတဲ့ကုသိုလ်တွေကိုပြန်ပြီးအမှတ်ရနေတဲ့ကုသိုလ်ကံအယုန်တွေလည်းပေါ်ခြင်းပေါ်တတ်ပါတယ်။အဲ့ဒီကံကမ္မနိမိတ်ကတိနိမိတ်ခေါ်တဲ့ဒီအယုန်ဒီကမိမိပြုစုပြည့်ထောင်ခဲ့တဲ့ကုသိုလ်ကံအကျိုးပြုလို့မဲ့ကံရဲ့စွမ်းအားကြောင့်ပေါ်လာတာဖြစ်ပါတယ်နော်အဲဒီပေါ်လာတဲ့အချိန်ခါမှာထိုကံကိုထူထောင်ခဲ့စဉ်အချိန်ခါကဘပုံဘပန်းဗဏီလန်အဖြစ်ဘပုံဘပန်းဗဏီလန်အဖြစ်စုတွေပန်းထွန်းခဲ့သလဲမျိုးသားဖြစ်ဖို့ရန်စုတောင်းခဲ့သလားအမျိုးသမီးဖြစ်ဖို့ရန်စုတောင်းခဲ့သလားယဟန်ဖြစ်ဖို့ရန်စုတောင်းခဲ့သလားစသည်ဖြင့်မိမိစုတောင်းပန်းထွက်ခဲ့တဲ့စိတ်အစဉ်တွေကိုပြန်လည်ဆက်စပ်ကြည့်လိုက်တဲ့အချိန်ခါမှာတွေ့နိုင်ပါတယ်။မိမိပြုစုပြည့်ထွက်ခဲ့တဲ့ကုသိုလ်ဇောဝိတိစိတ်အစဉ်တွေကိုလည်းမြင်နိုင်တဲ့ထိုအချိန်ခါမှာကံအယုံကိုသိသိလို့ရပါတယ်။ဝိဇာတနာဥပါဒံသင်္ကာရကံဆိုတဲ့ကံအယုံတွေကိုသိသိရပြီးတဲ့အချိန်ခါမှာထိုကံကြောင့်ဒီဘက်ဘဝမှာခန္ဓာငါးပါးယုတ်တရားနံတရားတွေထင်ရှားဖြစ်တတ်ကိုမြင်အောင်ပြန်ပြီးတစ်ဆင့်တည်းသိသိရတယ်။သိသိလို့အောင်မြင်မှုရရှိတဲ့သူတော်ကောင်းကအကြောင်းတရားနေတကွာသောဒုယုတ်နာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာယိသုံးတန်တင်ပြီးဝိပဿနာဉာဏ်စဉ်အတိတ်ရှုဘသုံးသပ်ခဲ့မယ်ဆိုရင်တစ်ချိန်ဝိပဿနာဉာဏ်ကြီးကရင့်ကျက်ခဲ့မယ်ဆိုရင်နန္ဒမန္တဥပတိကမကဲ့သို့သောတပတ္တိမဉ္ဇဖုန်ညာ
တဂါရဂမိမညံဘုံညာအနာဂမိမညံဘုံညာဆိုတဲ့ဒီမညံဘုံညာနေအစစ်အထည်ရနေပါတယ်နော်ဒါကဘုန်းကြီးတို့သာသနာတော်ကိုကိုယ်ွယ်စိတ်ကနေတဲ့သရောကောင်းတွေကိုသာသနာတော်ကရနိုင်တဲ့အနှစ်သာရတွေကိုဘုရားရှင်ကစနစ်တကျနဲ့ဟောကြားပြတာဆုဆုံးမထားတဲ့ကျင့်ဝတ်ပฏิပတ်တွေဖြစ်ပါတယ်နော်ဒီနေ့အလူရှင်တွေလဲနာနမတာဥပဒိကမကဲ့သို့ဌာနလောက်တဲ့ကျင့်နဲ့နှက်တဲ့နေတဲ့ပုဂ္ဂိုလ်တွေမဖြစ်ကြဘဲဌာနကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်ဝိပဿနာကျင့်စဉ်ဆိုတဲ့ကျင့်စဉ်အရရတဲ့ကိုအောင်မြင်မြင်ကျင့်ကြတဲ့ကိုပေါ်မြတ်အထုံနိုင်တဲ့သူတော်ကောင်းတွေအစဉ်အထည်ကုသွားကြမယ်ဆိုရင်နန္ဒမတာဥပဒိကမကြီးဘက်ကိုလှမ်းကြည့်လိုက်တော့သူကဒီဘဝမှာယဟန္တာမဖြစ်ခဲ့ဘူးဆိုရင်တော့သေသည့်အချက်မဲ့နဲ့လူပြင်းနတ်ပြင်းမှာပရိသန္ဓေမနေရာပဲမြမပြီးမှာပဲကျင့်တဲ့ဧကံပရိသန္ဓေနေရာမဲ့သရောကောင်းတူဖြစ်ပါတယ်မြမပြီးကိုရောက်ရှိသွားပြီဆိုရင်တော့မြမပြီးရောက်ရှိသွားတဲ့အရိယသရောကောင်းတို့ရဲ့ဓမ္မတာအတိုင်းသူမြမပြီးမှာပဲအရတ္တဘောနိဗ္ဗာန်ကိုမျက်မှောက်ပြုပြီးသံဃာကြီးကိုအဆုံးသတ်ကြရမှာဖြစ်ပါတယ်နော်ပရိနိဗ္ဗာန်စံကြရမဲ့သရောကောင်းအစစ်ဖြစ်တဲ့ကျင့်သေးတဲ့လက်မှတ်ကိုရထားပြီးတဲ့သရောကောင်းကြီးတူဖြစ်ပါတယ်သို့သရောကောင်းကြီးတူကဘုနကအရှင်သန္တိဘုရားရှင်မောကလဥဆောင်နေတဲ့ယဟန်တံဃာတော်900ကိုဖလုံးဖြစ်တယ်လေဧသဘိခဝေဝိလူကန္တကိနန္ဒမတ္တဥပတိကသာရိပုတ္တမောကလနာပမုခေဘိက္ခုတံဃေဆလင်္ကသမဏဂတ္တတခိနံပဋိဌဘိတိဘိခဝေခြေတယံတို့ဝိလူကန္တကိဝိလူကန္တကိမြို့သူဖြစ်သောနန္ဒမတ္တနန္ဒရဲ့မိခင်ဖြစ်သောဧသာဥပါတိကထောဥပါတိကမတိသရိဗုဒ္ဓမောကလနာပမုခေသရိဗုဒ္ဓမောကလံအမှုရှိသောဘိက္ခုတံဃေယဟန်တံဃာတော်၌ဆက်လင်္ကသမဏံကတ္တအင်္ဂါ6ပါးနှင့်ပြည့်စုံညီညွတ်သောတခိဏံအလူဒါနကိုပရိဋ္ဌာပိတိရှိစုတည်စေပြီအင်္ဂါ6ပါးနှင့်ပြည့်စုံညီညွတ်နေတဲ့အလူဒါနဘွဲကြီးတစ်ခုကျင့်ပပူဇော်နေပြီတိဉ္စံဘိက္ခဝေသလင်္ကသမဏကတ္တတခိဏဟောတိဘိက္ခဝေခြေတယံတို့ကတိဉ္စံအဘေသောလျှင်သလင်္ကသမဏကတ္တအင်္ဂါ6ပါးနှင့်ပြည့်စုံညီညွတ်သောတခိဏအလှူဒါနာတိဟောတိဖြစ်ပါသနီအင်္ဂါ6ပါးနှင့်ပြည့်စုံညီညွတ်နေတဲ့အလှူဒါနာဟာဘယ်ပုံဘယ်ပန်းဗဏိလအဖြစ်ဖြစ်ပေါ်လာသလဲဣဒဘိက္ခဝေတယကတ္တဤနင်္ခာနိဟွန်တိပဋိကဟကဏ္ဍဤနင်္ခာနိဘိက္ခဝေခြေတယံတို့ဣဒဤလောက၌ဒယကတ္တအလုကံပုဂ္ဂိုလ်အားတိနိကံဤအင်္ဂါ၃ပါးထို့သည်ဟွန်ဒီဖြစ်ကြလေကုန်၏ပရိဂဟကဏ္ဍအလုကံပုဂ္ဂိုလ်တို့အားတိနိကံဤအင်္ဂါ၃ပါးထို့သည်ဟွန်ဒီဖြစ်ကြလေကုန်၏အလှမေးတဲ့ပုဂ္ဂိုလ်ဘက်မှအင်္ဂါ၃ပါးအလုကံပုဂ္ဂိုလ်တွေဘက်မှအင်္ဂါက၃ပါးပေါင်းလိုက်တော့ဘယ်နှပါးဖြစ်သွားလဲ၆ပါးနော်ကတမဏိတယကသတိနေကဏိတယကသအလှပေးတဲ့ပုဂ္ဂိုလ်ရဲ့တန်တား၌တိနေကဏိအင်္ဂါ၃ပါးတို့ဟူသည်ကကတမဏိအဖယ်တိတို့ဘာနိလူပေးတဲ့ပုဂ္ဂိုလ်ဘက်မှာရှိတဲ့အင်္ဂါ၃ပါးဆိုတာကဘာတွေလဲဣဒဘိက္ခဝေတယကောပုဗ္ဗေဝါထာနာသူမနောဟောတိတရံစိတ်တံပတ္တတိတ္တတဝအတ္တမနောဟောတိဤမဏိတယကသတိနေကဏိဘိက္ခဝေခြေတယံတို့ဣဒဤသန္တနာတော်များတွင်၌တယကောအလှရှင်သည်ဘုဗ္ဗေဝါဒဏ္ဍမလူမီရှိမဲ့စွာကအပင်လျက်သူမနောနှစ်သက်ရှင်လောင်ဝါမြောင်သောစိတ္တရှိသည်ဟောသည်ဖြစ်တရံပိလူနေစေအချင်းကကာလ၌လည်းပဲစိတ္တံစိတ္တသည်ပသာတိတိကြည်လင်း၍နေပေ၏ဓတဝပိလူပြီးတဲ့နောက်ပိုင်းကာလ၌လည်းပဲအတ္တမနောနှစ်လောရှင်လောင်ဝါမြောင်သောစိတ္တရှိသည်ဟောသည်ဖြစ်တယကတအလှရှင်၏ဣမနိဤသည်ဒုက္ခတယကတအလှရှင်ဤတင်းနေကနေအင်္ဂါ၃ပါးတို့ဖြစ်ကြပါကုန်၏အလှရှင်ဘက်မှတည်ရှိတဲ့အင်္ဂါ၃ချက်ကဘာလဲလို့မေးတော့နံပါတ်၁ကမလူမီရှိမဲ့စွာကလည်းနှစ်သက်ရွှင်လန်းဝမ်းမြောက်သောစိတ်ဓာတ်ရှိတယ်နံပါတ်၂ကဘဲလူနေစေအချင်းကကလမှလည်းကြီးလင်းနေသောစိတ်ဓာတ်တွေကရှိနေတယ်နံပါတ်၃ဘဲလူပြည့်တဲ့နောက်ပိုင်းကာလမှလည်းအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်သောစိတ်ဓာတ်ပဲရှိနေတယ်ဒီတော့မလူမီရှိအဖို့မှာဝန်တာတယ်ဆိုရကခုလိုပေါ့နန္ဒမတ္တဥပတိခံမှာကြီးကြည့်လိုက်တော့ညခံမှာဝတ်တော်နမင်းကြီးကနေပြီးတော့နန္ဒမောတော်အလင်းရောက်တဲ့အချိန်ကကာလမှာရှင်သာရိပုတ္တရာရှင်မောကလအမှုရှိနေတဲ့
ယဟန်တန်ဃာတော်ငါးရာတော်ဝေလူကန္တကီမြို့ကိုဆက်ရောက်လာကြလိမ့်မယ်နန္ဒဇာမဖုံးပင်းရသည်မိမှဆက်ရောက်လာမှာဖြစ်တယ်ဆိုတဲ့ဒီသတင်းကောင်ကြားလိုက်တဲ့ကဝါနာကြီးသားသွားတယ်ငါကောင်းမှုကုသိုလ်ကြီးဟူသောမျိုးစေ့တွေကိုတော့ကျင့်ချက်ဆင်ပြေရတော်မယ်ဆိုတာကိုကြည့်ပြီးတော့ဝန္တာရကတခုတို့တော့ဒီမျိုးသမီးဘက်ကကြည့်လိုက်တယ်ဘုရားရှင်ကဒီဒါနကိုချီးမွမ်းနေတာကဒီအမျိုးသမီးဟာဒီနရဲ့ဒါနနဲ့ပတ်သက်တဲ့အကျိုးတရားကိုသူ့မှာမျှော်လင့်တောင်းတချက်လုံးလုံးမရှိဘူးအလှရှင်တွေကိုများသောအားဖြင့်ကြည့်လိုက်ရင်မိမိပြုလိုက်တဲ့ကောင်းမှုကုသိုလ်ကံကြောင့်အကျိုးတစုံတရာဖြစ်ပေါ်လာတာကိုသာလှူလန်းတောင်းတတဲ့စိတ်ထားရှိကြတယ်မိမိပြုစဉ်လှူဒန်းလိုက်တဲ့ကောင်းမှုကုသိုလ်ကံဒီအကျိုးမရှိဘူးဆိုရင်သိပြီးတော့ဒီကောင်းမှုကုသိုလ်ကိုထက်ထက်တန်တန်ပြုလုပ်ခြင်းနဲ့အစိမ်းချမရှိကြဘူး။သို့သော်ဒီအမျိုးသမီးကြီးကဒီကောင်းမှုကုသိုလ်ရဲ့အကျိုးတရားကိုမျှော်လင့်ချက်သူ့မှာလုံးလုံးမရှိဘူးဆိုတာကဘယ်လိုအကြောင်းတရားကြောင့်လဲ။အကြောင်းရှိပါတယ်နော်။သူရရှိထားတဲ့အနာဂါမိမညာဘုံညာကဒီဒါနကြောင့်ရရှိမဲ့အကျိုးတရားတွေအပေါ်၌တွေ့တံမမောတဲ့စိတ်ထားလုံးလုံးမရှိအောင်ပယ်ရှားထားတယ်။ဒါနဲ့ကြောင့်ရရှိမဲ့အကျိုးတရားကဒါနတော်ဘောဂဝါဆိုတဲ့အတိုင်းလူချမ်းသာနတ်ချမ်းသာဆိုတဲ့အကျိုးတရားတွေဖြစ်တယ်။လူချမ်းသာအပေါ်မှာတွေ့တံမေမောနေတဲ့စိတ်ထားနတ်ချမ်းသာအပေါ်မှာတွေ့တံမေမောနေတဲ့စိတ်ထားဒီစိတ်ထားတွေသည်ဒီမျိုးကောင်းသမီးရဲ့တန်တမှာလုံးလုံးမရှိဘူး။ညှော်လင့်ချက်ဘာမှမရှိဘူး။ညှော်လင့်ချက်မရှိုံနဲ့လားဆိုတော့မကသေးဘူး။ဒီဒါနကြောင့်ဖြစ်ပေါ်လာမဲ့လူဘဝဒီဒါနကြောင့်ဖြစ်ပေါ်လာမဲ့နတ်ဘဝတွေအပေါ်နဲ့တွေ့တံမေမောနေတဲ့အားလျားလည်းမရှိဘူးလူဘဝနတ်ဘဝမှာပြန်ပြီးတော့ဖြစ်ရပါလို့ဤဒီဒါနကြောင့်ရရှိတဲ့အကျိုးတရားတွေကိုသုံးဆောင်ခံစားရပါလို့ဤဆိုပြီးဒီလိုတောင့်တကြလည်းလုံးလုံးမရှိဘူးအဲ့ဒီလိုလုံးလုံးမရှိတဲ့အတွက်ကြောင့်ဒီမျိုးကောင်းသမီးရဲ့မန္တမနှစ်သက်ရှင်လန်းဝမ်းမြောက်နေတဲ့စိတ်ဓာတ်ဆိုတာကသန္တာတော်ကိုချီးမြှောက်ထောက်ပံ့ရတဲ့အတွက်ဝမ်းသာတဲ့စိတ်ဓာတ်ပဲဖြစ်တယ်ဒီနေ့အလှရှင်တွေလည်းဘုန်းကြီးတို့ဒီစိတ်ဓာတ်ရှိကြလိမ့်မယ်လို့မျှော်လင့်ပါတယ်နော်မိမိတို့အကျိုးအကျွတ်မျှော်လင့်ပြီးတော့ဒီလိုဆောင်းနှံကြီးလှူဒန်းပူဇော်တာမဟုတ်ဘူးဒီလိုဆွနေလှူဒန်းပူဇော်နေတာမဟုတ်ဘူးအလှကံပုဂ္ဂိုလ်ကြီးမန္တမချမ်းချမ်းသာသာဖြင့်အသုံးပြုနိုင်ပါစေဆိုတဲ့ဒီစိတ်ဓာတ်ဖြင့်သလှူဒန်းခြင်းဖြစ်တယ်ဒီကောင်းမကုသိုလ်ကြောင့်မြည်သည့်အကျိုးတစုံတရားကိုမျှော်လင့်ချက်ရှိမရှိဆိုတာကတော့ဘုန်းကြီးအတိအကျမပြောနိုင်တော့လဲအများအပြင်ကတော့အလှကံပုဂ္ဂိုလ်ရဲ့အကျိုးအတွက်ပဲညှော်ပြီးလူတော်ဘူဇော်ခြင်းဖြစ်တယ်။သာသနာတော်ကိုချီးမြှောက်ထောက်ပံ့နေတဲ့သဘောသာဖြစ်ပါတယ်နော်။ခုဒီမြေကောင်းသမီးကြည့်လိုက်တော့မလူမီရှိပုံမှန်ဝမ်းမြောက်တယ်ဆိုတာကဒီအကျိုးတရားတွေကိုမျှော်လင့်ပြီးဝမ်းမြောက်နေတာမဟုတ်ဘူး။သာသနာတော်မှာလှူသင့်လှူတိုက်တဲ့ပုဂ္ဂိုလ်တွေကိုငါလှူဒန်းဘူဇော်ရလေတယ်ဆိုပြီးသာသနာတော်ကိုချီးမြှောက်တဲ့စိတ်ဓာတ်ဖြင့်နှစ်သက်ရှင်လန်းဝမ်းမြောက်နေခြင်းဖြစ်တယ်။နောက်တစ်ခုဘယ်လိုနေတဲ့အချိန်ကမှလည်းစိတ်ဓာတ်ကြီးကကြည်လင်နေတယ်။ဘယ်လိုကြောင့်ကြည်လင်တယ်လို့မေးတော့လှူရကောင်းမလားမလှူရကောင်းမလားလှူလိုက်ရင်တော့ငါအတွက်ဘယ်လိုတွေခက်ခဲများဖြစ်မလဲစသဖြင့်ဒီလိုချီတုံချတုံစိတ်တွေသူ့မှာပါမှမရှိဘူး။ဆိုလိုတာကလူဘဝတို့ဖြစ်စီစီအပေါ်နဲ့တွေ့တံမေမောနေတဲ့စိတ်ဓာတ်လည်းမရှိဘူး။ဝန်တိုနေတဲ့မစ္စရိယအငြိအကျေခေါ်တဲ့စိတ်ဓာတ်ဒီလည်းမရှိဘူး။ဝေဒမေမောနေတဲ့လာဘခေါ်တဲ့စိတ်ဓာတ်ဝန်တော်နေတဲ့မစ္စရိယဆိုတဲ့စိတ်ဓာတ်တွေဒီလိုအညီအကျေးတွေကင်းစင်ပြီးတော့စိတ်ဓာတ်တွေကကြီးကြီးလင်းလင်းဖြစ်လူတန်းပူဇော်နေခြင်းဖြစ်တယ်နော်တခါတည်းဟာခုအလူရှင်တွေပဲဖြစ်ဖြစ်အလူရှင်ရဲ့ကိုယ်စားလှူနေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ဇွန်ပြားလေးနဲ့ကက်ကပ်ပြီးလှူတာမျိုးတွေမရှိဘူးလားစီပါရဒီဘက်ကတိလာရှင်နေတော့ကောင်းကောင်းနားလည်လိမ့်မယ်ထင်တယ်နော်သူတော့လှူနေကြတော့ဇွန်ပြားလေးနဲ့ကပ်ကပ်ပြီးတော့အိုးထဲမှာခမျက်များကြအောင်ခြံထားတဲ့အလေးထားကမရှိဘူးလားရှိနေတယ်အဲ့ဒါမျိုးပုဂ္ဂိုလ်သူကဒီလိုကပ်ပြီးလှူတာမျိုးမဟုတ်ဘူးအလူကံပုဂ္ဂိုလ်တွေကိုဂျင်းနတ်သောအောင်ကိုတိတ်ကကြီးကြီးလင်းလင်းဖြစ်သူကလှူနေတယ်နောက်တစ်ခုဘေးလှူပြီးတဲ့အချိန်ခါမှလည်းဝန်တန်နေတယ်တချို့အလှူရှင်တွေလှူပြီးတဲ့အချိန်ခါမှာစိတ်ထဲမှာမကောင်းတာလေးတွေဖြစ်တယ်ဘယ်လိုမကောင်းတယ်လို့မေးတော့မိမိလှူရမဲ့လူဘဝတို့ကကိုမျောလင့်ထားသလိုအထက်တန်းကြကြဖြစ်မလာတော့စိတ်ထဲမှာအာမရဖြစ်သွားတယ်သူကဒီလိုပုံစံပေါ့ဘူးမလူခင်တည်းကစိတ်ထဲမှာဂျင်းနဲ့လောက်အောင်ကိုသူကစီစဉ်စီမံထားတယ်ရှိနေတဲ့စီစဉ်ဥစ္စာကိုသူကလှူရမ်းဖို့ဆိုတဲ့စိတ်ဓာတ်ပဲရှိတယ်သိမ့်ပိုက်ချဖို့ဆိုတဲ့စိတ်ဓာတ်မရှိဘူး
လူရမ်းမဲ့ဆိုတဲ့စိတ်တပြည့်ပြည့်ပြည့်ဝဝလူရမ်းလိုက်ရတဲ့အတွက်လဲဝန်တာတယ်အလွန်အစင်တမြင်မနေတဲ့ရှင်သာရိပုတ္တရာရှိမမောကလအမှုရှိနေတဲ့သံဃာတွေအရိယာသံဃာတွေကိုလူတဲ့ပူဇော်ရတဲ့အတွက်လဲစိတ်ထဲမှာအမတန်ကျဉ်းနဲ့ကျဉ်းတို့ဝမ်းမြောက်နေတယ်